ဘန္ဒာဂါရီကိနဘန္ဒာဇေရိကတံကတ္တဗံဇိဝါသောကိစ္ဆဝမှုကိုကတံဇိဝါသိမိပါ၏ဖေဟာဤသို့သတံတိလျောက်သာလတ်သည်တော့ယမနမင်းရလီပရိသဘူဘုံဤရှိမောက်၌ဒေနဟိတ်သာဘန္ဒာဂါရီကသာနန္တမိဒေနဟိသို့တပြိကအသာထုံလာဤသမီးကုန်တလိနီအာဗန္ဓဂါရိကဌာနံဗန္ဓဇုအရာကိုဓမ္မိပြီ၏ဤသို့အမိန်တော်မြတ်မှိုက်ထိုပရိသတ်ရဲ့လယ်၌ပြည့်လင်ကုန်တလိနီသာရိကာမျက်မှားဗန္ဓဇုရာထုခုနည်းအပေသည်ကုန်တလိနီသာရိကာမှဒီဗန္ဓဇုရာထု၌တည်သောအချိန်မှစ၍မင်းဤအမှုကိစ္စတို့ကိုမလစ်မလတ်မဟာမဟိယအောင်ဆောက်လျှောက်စီမံပြုရလျက်ရှိပါသည်တရားတော်သာသာတော်ရှင်တို့ဖေဟာယနေ့ဖေဟာတပည့်ဤမြဖြင့်ယန္နာဖေဟာစေတော့ဖေဟာနောက်ကျင့်ကြမှာယံမောအချက်ကိုဆက်ယူလျောက်သားဖေဟာစေဖေဟာဤသို့လင်ဖေဟာတပည့်လျောက်သားအပ်ပြီးတော့မဇ္ဈဂွေရာအချက်အချက်တို့နှင့်တကွညာလာစွာသောမဇ္ဈဂွေရာအချက်အချက်တို့နှင့်ဝိရှင်ကုန်လုံးပြည့်စုံလာသောသာဒကသကတာသာဝန္နာကျောင်းမြတ်ကိုအရှင်ရောက်ရာရမဆက်၍တပေါင်းဒီတညီတညွရွဆိုတော်မူကြကဝမ်းမြောက်ဝမ်းသာဖြင့်သံဃာယနာတိရပါစုသတ္တောရှိအရှင်မောင်တို့ဖေဟာသံဃီတိနာယကသံဃီတိကာရကဖြစ်တော်မူကြသောဆရာတော်တစ်ခင်လာလာတော်အရှင်မြတ်တို့ဖေဟာယနေ့ဖေဟာတပြိယမန်မိကအဆက်ဖြစ်သောဇာတကထကထပြင်စမပါကဇာမျက်နာ126သန္တာလီတနိကအဖွဲ့ရှိဦးစွာသောတေတကုဏဇဝေဂုံတိနိပညာပြတနာဤအဆုံးဇံဘုကပြတနာခြေကားကိုဆက်ရလျောက်ထားပါမည်ခရားယမန်ကြီးကဖရာတပည့်လျောက်ထားအပြည့်ပြည့်အတိုင်းဂုံတလိမူသာလိကာမမင်းချင်းတရားကိုဟောကြားပြီးတော့ကာလဝယ်ယမကမင်းကြီးရသည်သူဂုံတလိမူသာလိကာမအားဗန္ဓာစုအရာအနှင်းကြီး၍နောက်ထပ်တစ်ခါနည်းရသေးရလုံရလောက်ခါ၌ဇံဘုကကျေးသာထံဓမ္မစီစု၍ခွန်လေးရောက်သောနေ့ဝယ်ဇံဘုကကျေးသာနေဦးကိုသွားရောက်၍ဈေးစဉ်ဥစ္စာကိုဈေးစဉ်ကိုခံဆောင်ပြီးတကားလယမကမင်းကြီးအားဒီနန်းတော်သို့တစ်ခါပြန်တော်မူခဲ့ပြီးနောက်တိုင်းကပြည်သူဒေလူပရိသတ်တို့ခြံရံလေးရဲ့ဇာတိတော်မူခဲ့ဖြစ်ပါသည်သေဝကမြတ်တော်သည်ဇံဘုကမြတ်တော်သည်အမတ်သည်ဇံဘုကကျေးသားကိုရွှေအင်းကျင်တဲ့တည်းဥက္ခောင်းရှင်ရွက်ခဲ့ပြီးလေယမဇာမင်းဌာနောက်တို့ရောက်အောင်ကြိုးစားခဲ့ပါသည်ယမဇာမင်းဌာနောက်ရောက်ရှိသောကာလဇံဘုကကျေးသာသည်ဖခင်ဖြစ်သောဗြဟ္မဒမင်းကြီးရင်ခွင်၌နား၍ဖခင်နှင့်ကစားကြည်စဲမှုပြုပြသောအခါမိမိနေရာဖြစ်သောရွှေအင်းပြင်တဲ့၌တဖန်ပြန်၍နားနေခဲ့ပါသည်ထို့အခါဗြဟ္မဒမင်းကြီးကဇံဘုကကျေးသာကိုအမိပု္ပ္ပာပြသနာမင်းရတော်မူလို့ဒီအတွက်အဘုံစိမ်မကောတိယကိုတံကုန်လိမ့်တေဝသဒုံသာမိဝတိဇံဘုကဗလာနံဗလာမௌတမံအဘုံစိမ်မကောတိယကိုတံကုန်လိမ့်တေဝသဒုံသာမိဝတိဇံဘုကဗလာနံဗလာမௌတမံဇံဘုကသာจิตမလဇံဘုကကိုယ်တရားကိုတန်ကိုတရားအနေဖြစ်သောသူဤနိုင်ကြီးဖြစ်သည်ဝိသန္တရာခင်ဗုံးနှင့်ကို၎င်းကုံကလေးနေသည်အမဖြစ်သောကုံကလေးဤသာလိကာမကို၎င်းမယံလာတို့သည်အဘိသိမမင်းတို့ကြည့်ရန်ယ
ရာဇရံတရားကိုပိုင်းခြားတင်နေသူညလိုရေးမိပြီးပြီးခဲ့ကြကုန်ပြီတထေဝသဝဇန္တရာနဲ့ဂုံတလူကြီးတို့အမင်းရောင်းသည့်မိအတူသာလဲဓာရီကြီးသာမီယခုအခါ၌ဒုံသိဖြစ်သည်သည်ဥဒ္ဓမရိယလာသာသောဗလာလောင်အာရင်တကားတို့တို့ဥဒ္ဓမအမြတ်ဆုံးဖြစ်သောဗလင်စခေါ်အာကို၎င်းရာဇဒမင်စမင်းတို့ကြည့်ရန်ရာဇရံတရားကို၎င်းဝတိအဖြစ်စကားသင်ချက်သာပြောကြပါလေလို့ဤသို့ယမဒမင်းရဓမ္မထူးရ၏အာနိသတ်သောပြဒနာရာဇရံ၏သတ်သောပြဒနာတို့ကိုမင်းရဲ့လက်သောအခါဖြင့်အလောင်းချသောဇံဘုကကြည်သားကဒေဝနာယိမဟာရာဇဩဟိတတောတောသူနာဟိသဗ္ဗံဒီကတိတာမိမဟာရာဇခမီးတော်မြတ်လောကနာဒေဝဟိသူရကြီးကဩဟိတတောတောချာချအတော်နာရှိတော်မူသည်ဖြစ်၏သူနာဟိနာယူတော်မူပါလော့ဒေသူခမီးတော်မူရာသဗ္ဗံအလုံးစုံသောအာမေသတောတရားစကားမင်းတို့ကြည်ရန်ရာဇဓမ္မနှင့်သတ္တတရားစကားကိုကထစ်သာမိအကျေတုံဖွင့်ပြဖြစ်ဆိုပါဤသို့ရေရတော့ဝန်ခံပြီလေအစရိယထောင်ထုတ်ကိုလေပါပေါ်၌တင်၍သိစကဲ့သို့ဘာရမတိပြည့်ရှင်ဇမတမင်းတရားကိုအာနိသတ္တတရားစကားဟောကြားတော်မူလို့ရကဘုရားအလောင်းဖြစ်တော်ဇံဘုကကြည်သာသည်ဗလံဒေသဝိရလောကေပုရိသသမိန်မဟကတိတာထာပါဟုဗလံနာမသရီမံဝေကတိဗလံအစရှိသော15ဓာလာဂါထာတို့အစရှိသော15ဂါထာတို့ကိုရွတ်ဆိုဟောကြားတော်မူခဲ့ပါသည်ဗလံဒေသဝိရလောကေပုရိသသမိန်မဟကတိတာထာပါဟုဗလံနာမသရီမံဝေကတိဗလံသာဓကနေတော်မြတ်လောကနာလောကိသတ္တလောက၌မဟဂတိမြတ်သောအလိုဣဇာတရားနှင့်ပြည့်စုံသောပုရိသသမီးအမျိုးကောင်းကားမြင်ရောက်ကြ၌ဗလံခွန်အားဗလသည်တေသဝိရံကိုခွန်အားစီးစုခွန်အားအမတ်ဘေဃခွန်အားမြေဇာတိခွန်အားမြတ်ဒီယခွန်အားဟူ၍လာပါအပြားရှိပါသည်ဤဒါကြထူလာပါသောခွန်အားတို့တွင်ဒါကြထူလာပါသောခွန်အားတို့တွင်ဘာဟုဗလံလယုအားဘာဟုဗလံကြီးလင်ကစားလယုအားကိုသရီမံဗလံအယုဆုံးအညံဆုံးခွန်အားဟူ၍ဩစတိဆိုအပ်ပါသည်ဤအမိတော်မင်းကြီးအမျိုးကောင်းကမင်းယောက်ျားတယောက်တယောက်လည်းရတဲ့ရတိုက်တော့ခွန်အားတို့ကလေယုံအားစည်းစုံဥစ္စာဘောကအားအမတ်အချွေအယံအမစ္စပရိဝါဒအားမြေယုဇာတိကောင်းမွန်ခြင်းဒီဟုသောအဘိဇ္ဇအားဉာဏ်ပညာအားဤသို့၅ပါးရှိကြသည်ထိုအား၅ပါးတို့အနက်ဘာဟုဗလခေါ်သောလေယုံအားကိုခွန်အားကိုအညာဆုံးအဖြစ်ဆုံးခွန်အားဟု၍ခေါ်ဆိုအပ်ပါတော့သည်ဘောဂပလင်္စာဒီဃဝုဒုတိယဝုသတိပလံအမစ္စာပလင်္စာဒီဃဝုတတိယဝုသတိပလံဒီဃဝုတတော်ရှိလခမဲတော်မင်းမြတ်ဖရာဘောဂပလင်္စာစည်းစည်းဥစ္စာအခမ်းအနားခွန်အားကိုကဒုတိယလယုံအားတဲ့လုံးရွေ၍အထက်ဖြစ်သောအာသုံးမတို့အောက်ရုပ်ရကနှခုမြောက်အာဟု၍ဘုံသတိရှိပညာရှိတို့ဆိုအပ်ပါ၏အမစ္စာကလေးစအမတ်ဘူဝါခွန်အားကိုကအမေဒီဃဝုကတောရှိလခမဲတော်မိယအမစ္စာကလေးစအမတ်ဘူဝါခွန်အားကိုကတတိယံဘလံအောက်ဖြစ်သောလေယုံအားစီစဉ်အာတို့တဲ့အမြတ်၍အ
အထက်ခြေသောဇာတိအတေယအတုအောင်ယုတ်သောကြောင့်တတိယမြောက်အဟု၏ဩရဏိဟိရှိပြရာရှိတို့သည်ဝုသတိဆိုအပ်ပါ၏ဗျာအဘိသစ္စပလင်သေးဝတံသတုထံအတန်တယံယာနိစေတာနိသဗ္ဗနိယာနိစေတာနိသဗ္ဗနိအဓိကနာတိပန္တိတောဓာတကမေတော်မြလောကနာအဘိသစ္စပလင်သေးဝအမျိုးသုံးပါးတို့တည်းသာလွန်လျက်ရသောမင်းမျိုးတည်းဟုသောဇာတိအားကိုဇာတိအားသည့်အဋ္ဌိရှိတန်ထူအဘိသစ္စအမျိုးမြချင်းတည်းဟုသောဇာတိအားကိုဇတုံထံလေးခုလောက်ဖြစ်သောအာဟု၍ဝုသတိပြင်းရရှိသောဆိုအပ်ပါ၏ယာနိဧတာနိသာဗာနိအကျိုးအလုံးစုံသောအာလိမျိုးတို့ကိုယေနပြင်းရကလေးလားအကျင့်ပြင်းရသည်ဟုသောအဖြစ်ဗန္တိသောပြင်းရရှိသောပုဂ္ဂိုလ်သည်အဋ္ဌကနာတိလွှမ်းမိုး၍ယူနိုင်ပါ၏ရှင်လေးပါဖြစ်သောအာတို့ကိုနောက်ဆုံးပြင်းရအဖြစ်သာလျှင်လွှမ်းမိုး၍ယူနိုင်ပါ၏သံဃာနံဗလံသတ္တံဧကံတိယဗလံဗလံဒီယဗလီနုပါထတော်အတံဝိနတိပန္တိတော်ဓာတကမေတော်မြလောကနာဓမ္မလံထူပြညာတိဟုသောအာကိုဓမ္မပြယဗလံထူပြညာတိဟုသောအာကိုဗလာနံအာရကတုတော်ဝါအာရကတုတဲ့သစ္ထံဗလံချင်းမအသောအာဟု၍ဧကံဗလံအထုအဖျားအမြတ်ဆုံးအာဟု၍ဟုတ်သည့်ဆိုအပ်ပါ၏ကာသမအဘဲကြောင့်နေဟုမူကပညာပလီနာပညာအဖြစ်ဝါပညာအာသည်ဥပါထတော်ဥပါထဒတာချီးမြောက်တောက်ပန်အသည်ဤအဖြစ်ကြောင့်ဗန္တိတော်ပညာရှိသည်အထံပိစုပန်သမလောနတံသောအစီအပွားအကျိုးတရားကိုဝိန္ဒတိရယူနိုင်ပါ၏ဓမ္မသမအထို့ကြောင့်ဓမ္မပညာဗလံထူ၅ခုရောက်ဖြစ်သောပညာအားကိုသစ္ဆံဗလံရှိမောအသောအာဟု၍၎င်းအကံမလံအမြတ်ဆုံးသောအာဟု၍၎င်းဝိသတိဆိုအပ်ပါ၏အပိစီလကတိမံသောဖြေတံတရဏိမုတ်တမံအကာမသပတေရှံဝါအိယောတံပတိပိစတိအပိစီလကတိမံသောဖြေတံတရဏိမုတ်တမံအကာမသပတေရှံဝါအိယောတံပတိပိစတိဒါတခမောတော်မြလောကနာမန္တောဉာဏ်ပညာအလုံးဝမရှိသောသူသည်ဖြီးတန်ရကနာခုနှစ်ပါးခြင်းပြည့်စုံသောဥဒ္ဓမာမြတ်သောဒရဏီမြေပြည့်အလုံးကိုအပိစေလဘတိအကယ်၍ရစေကမူသံသထိုသူအဝါထိုသူသည်အကာမတ္တဝါအလုံးမတူဖဲသော၎င်းပတုရှဝါလုံးတဲ့ကလူပြုမှု၍သော၎င်းအေယောတဘာသောသူသည်တန်ထိုးမြည်ခြင်းအလုံးကိုပฏิပိစတိစီမံဆူချုပ်၍သွားနိုင်မည်ဤအဘိဇာတောတိစေဟောတိရိဇံလတ္တာလခတိယောဒုတိယဤကာတိပတိသဗ္ဗေနပိနဇေဝတိကာတိပတိကာတိတိုင်းရှင်ဘယင်ဇမတဩခမီတော်မင်းမြအဘိဇာတောလုံးရသောဇတ်ရှိသောခတိယောပိမေဝဒုလောလိရိဇံမေအဖြစ်ကိုဇေလဒါနာတိအကဲ၍ရ၍တော်လိဒုံမီရောပညာနိဗ္ဗာန်သူဖြစ်ပါမူကသာဒီနပြေလုံးစုံသောမင်းအဖြစ်ဖြစ်လိနဇေဝတိဟိနဇေဝတိဧဝအသက်ရှိထိုးမတည်နေနိုင်သာလင်သည်ပညာဝသူတံဝိနေရှိနိပညာဂိတိတိလောကဝတ္တနိပညာသိတော်နရောဤတာအတိဒုက္ခေသုခာနိဝိနတိဓာတကမေတော်မြတ်လောကနာပညာဝအတိအလိမ္မာဉာဏ်ပညာတရားသီတာလင်သုတံကြာအသင်အသောပရိယအစုကိုဝိနေရှိမီအမောမဤနှပါကိုပိုင်းခြားအဆုံးပြနိုင်ပါ၏ပညာတရားတရားသည်ဂိတိတိလောကဝတ္တနိယောဇောချင်းကုသောသက္ကာရတရားဤနှပါတို့ကိုပွားများစေတတ်ပါ၏ဣဒာဤသတ္တလောက၌ပ
ပညာသဟိတောပညာနှင့်တကားဖြစ်တော်မူပညာရှိတော်နရောသူသည်ဒုက္ခအပြီးဆင်းရဲဒုက္ခရောက်ရသောကာလ၌လေဒုက္ခနိချမ်းသာဒုက္ခတို့ကိုဝိန္ဒတိရယူနိုင်ပညာစသောပညာစသောအသုတ်ပညာစခောအသုတ်သူသံပညာစခောအသုတ်သူသံဓမ္မတံအဝိနေပုဇံဒါကခမေတော်မြတ်လောကနာပညာစခောပညာအတိဟုသောအာဟုကဓမ္မထံဟုမှန်သောသဘော၌တည်သောဘုသူတံရသောအကြအမြင်ရှိသောသူကိုအနာဂမ်မှမရှိကမူ၍၎င်းအတုတုတံအတုတုတံသောဘုသူတံရသောသူ၏အထံယုတိချူနုမနာကမူ၍၎င်းအဝိနိဗ္ဗူဇံအဝိနိဗ္ဗူဇံတော့အကျိုးရှိမရှိမဝေဘံအကြောင်းဟုတ်မဟုတ်မခွဲကြံပဲတော်၎င်းကိုစီတဆုံးတရားသောသူမြတ်လားအဋ္ဌိကစ္စတိမရနိုင်မရောက်နိုင်ပါဒိဉ္စခောအတုတ္တံနာကိုစီအဋ္ဌိကစ္စတိဓမ္မဘဟုတုသာဝနာကမဓမ္မထံအဝိနိဗ္ဗူဇံတာတကမေတော်မြတ်လောကနာပင်စခောပညာတိဟုသောခောအာဟုကဓမ္မထံဟုမှန်သောသဘော၌တည်သောဘုသူတံရသောအကြအမြင်ရှိသောပုဂ္ဂိုလ်ကိုအနာဂမ်မှထမီးပါသို့မရှိမကမူ၍အတုတ္တူသံအတုတ္တူသံတော်သူဘုသူတရှိသူတို့ထံယုတိကျွန်းစွာမနာမနာဂမ်ပဲအဝိနိဗ္ဗူဇံအဝိနိဗ္ဗူဇံတော်အကျိုးရှိမရှိအကြောင်းဟုတ်မဟုတ်ကိုခွဲခြားမှုမပြုပဲကိုစီတဆုံးတရားသောသူရနာအတိကိစ္စတိမရနိုင်ပါယောဇဓမ္မဝိပင်ဤဥကလုထာယီအတန္တိတော်အနုထရတိကာလေနအနုထရတိကာလေနကမ္မကလံတသိစတိယောဇဓမ္မဝိပင်ဤဥကလုထာယီအတန္တိတော်အနုထရတိကာလေနကမ္မကလံတသိစတိသာတခမေတော်မြတ်လောကနာယောသာမမတိယကျင့်ပြရာရှိသည်ကဓမ္မဝိပင်ကိယကုသိုလ်ကမ္မပဒတရား၁၀ပါးကိုဝေဖန်ခြင်း၌လိမ္မာသည်ဖြစ်၍ကာလုထာယီအာထုတ်သူသောအချင်းကာလ၌လုံလာကြို့ကုတ်အာထုတ်သည်ဖြစ်၍အတန်တီတော်မပြည့်မရှိလုံလာရှိသည်ဖြစ်၍ကာလနာကောင်းမှုတရားပွားသည့်သောအခါကာလ၌အနုထဝတိယဖမံကျူကိုအာထုတ်ပါပေ၏။သစ္စာထူအာထုတ်သင်သောကာလဝယ်။ဉာဏ်ပညာရှိရှု၍အာထုတ်သောသူအားသာလျှင်ကမ္မကလံကံဤအကျိုးသည်သမိစတိအိစတိပြည့်စုံနိုင်ပါပေ၏။အနာယရဏသီလသအနာယရဏသေဝိနောအနာယရဏသီလသအနာယရဏသေဝိနောငါနုဂိဏိယာကာရိတသမ္မာဓတောဝိပစ္စတိသာတကမေတော်မြတ်လောကနာအနာယတမသီလကသီလမရှိသောသူတို့ယမှုကိုပြုကျင့်လေရှိပေထသောအနာယတမသူဝိနောသီလမရှိသောပုဂ္ဂိုလ်တို့ကိုမိဝဲစည်းကလေးရှိပေထသောမိဂိန္ဒိယကာရိတကုသိုလ်ကောင်းမှုပြုသောကာလဝယ်တဆန့်ကျင်ခြင်းမရှိမမြင့်ပြုလို့လို့ရှိသောပုဂ္ဂိုလ်အားသမ္မာဓတောလူထဏယကောင်းရသောအကျိုးတရားသည်နဝိပစ္စတိမပြည့်စုံနိုင်။ဣဇတင်းစပယုတ်တန်တာတထာယရဏသေးဝိနောအနိဂုန်တိယကာရိတသမ္မာဓတောဝိပစ္စတိ။ဒါကြခမေတော်မြတ်လောကနာဣဇတံမိယကိဇတဖြစ်သောခန္ဓာ၅ပါး၌ပယုတ်တတအနိစ္စဘာဝနာစသည်တို့ကိုအဖန်မမတတ္တပွားများလေရှိပေသောတထာယတနာဒေဝီနောထိုသို့သဘောရှိသည်သီလရှိသောပုဂ္ဂိုလ်တို့ကိုမိဝဲစည်းကလေးရှိပေထသောအနိဂုန်တိယကာရိတာကုသိုလ်ကောင်းမှုပြုရာကာလဝယ်တဆန့်ခြင်းချင်းမရှုံငြိခြင်းအလုံးမရှိခိပိစီသည်အာထုတ်ပြုလို့လေရှိသောပုဂ္ဂိုလ်အားသမ္မာဓတောလူရဏထံကောင်းမြတ်သောအကျိုးတရားသည်ဝိပစ္စတိတနည်းတခြားပြည့်စုံ၍သွားနိုင်ပါ၏ယောဂပယောဂသင်္ခါတံသမ္မာဓတ္တနုရခဏံ
တာနိတုံတာတာသေဝတုမာအာကမ္မယရဏိယိအာကမ္မူလာဟိတုံမီတုံလာကာရဝသီတတိဓာတကမေတော်မြလောကနာယောဂတယောဂသင်္ခါတံလုံးကပြုသင်သောရာတို့၌လုံးကပြုခြင်းရှင်ရင်းတည်းဟုသောဉာဏ်ပညာတရား၎င်းသံဝတ္တသမိမိရာသောစီရင်ဥစ္စာကိုအနုရောခဏမပြတ်မပြောင်းရအောင်စောင့်ရှောက်ရှင်းတည်းဟုသောတတိတရား၎င်းဒုံတင်ခမည်းသောဖရာတိတာနိထိုနှပါသောတရားတို့ကို၎င်းပုဗ္ဗေတဓမ္မိသာဆိုရှင်း၌ဆိုအပ်ပြီးသောတရားတို့ကို၎င်းရက္ခတုဆောင်လျှောက်တော်မူပါလောဒုံတင်ခမည်းတော်ဖရာသည်အကမ္မာယမပြုမလုပ်သင်သောအရာ၌ပြုလုပ်မိခြင်းသည်ဟုသောအကြောင်းရောက်ဒဏ္ဍမိမိဥစ္စာကိုမာရန်တည်းမပြည့်စည်ပါစေလင်ဤအကြောင်းကအကမ္မူလာမပြုမလုပ်သင်သောအရာဝယ်ပြုလုပ်ခြင်းသည်ဟုသောအကြောင်းရောက်ဒုံမူသောပညာနည်းတော်သူသည်နလကာရဝါဆွေးမြေ့သောကျူအင်ကဲ့သို့ဒီတိအပဲလေးပါးဝယ်နှိမ့်ယူရပါ၏ဤသို့ဘုရားအလောင်းဆံမှုကကျေးဇာတစ်ဆယ့်နှစ်ပါးသောဂါထာတို့ဖြင့်မင်းတို့ကျင့်ရန်အာလာဘကိုဖွင့်ပြဖော်ပြပြီးလင်ထိုအာလာဘအနေပညာတိဟုသောအာအမျက်ဆုံးဖြစ်ကြောင်းကိုကောင်းစွာဖော်ပြ၍တဖန်ဆက်ပြီးလင်ယမဒမင်းရအာလုံးတို့ကျင့်ရန်ဓာတရာဇဓမ္မတရားတို့ဖြင့်သုံးပါတော်မူလို့ရကဓမ္မံသရမဟာရာဇမာတာပိတုတုခတိယဣဒဓမ္မံစရိတဝနာရာဇသက္ကံကမိတ္တိခတိယမင်းမျိုး၌ဖြစ်တော်မူပါပေသောမဟာရာဇခမဲတော်မြတ်လောကနာမာတာပိတုတုမိခင်ဖခင်ကျေးဇူးရှင်တို့၌မာတာပိတုသူမေတော်ခမဲတော်တို့၌ဓမ္မံပြုစုလှုပ်ကျွေးခြင်းတည်းဟုသောမင်းတို့ကျင့်ရာတရားကိုစရစရာဤကျင့်ကြံကြုံအားထုတ်တော်မူပါလော။သာသခမဲတော်မြတ်လောကနာဣဒဤပိစုံပံဘဝ၌ဓမ္မံမေတော်ခမဲတော်တို့အပေါ်ကျင့်ကြံပြုလုပ်ရမည်ပြုစုလှုပ်ကျွေးခြင်းတည်းဟုသောတရားကိုစရိတဝါနကျင့်ကြံကြုံအားထုတ်တော်မူသည်ရှိသောတွင်တွင်ခမဲတော်မင်းရသည်တက္ကံလက်ကြီးလောကသို့ခမိတ်တည်းလာတော်မူရပါလိမ့်မည်ဓမ္မစရမဟာရာဇပုတ္တဓာရိတုခတိယဣဒဓမ္မံစရိတဝနာရာဇတက္ကံခမိတ်တည်းခတိယခတိယဇမြတ်တော်မူပါ၏သောမဟာရာဇခမဲတော်မြတ်လောကနာဓမ္မံပုတ္တဓာရိတုသာရောသမီးတော်မိဖုရားမောင်မမိတ်တန်တို့အပေါ်၌ဓမ္မံပြုစုထောက်ပံ့ခြင်းချင်းမြောက်ထောက်ပံ့ခြင်းဒီဟုသောမင်းညင်တရားကိုစရာစရာဤကျင့်ကြံကြိုကုန်အားထုတ်တော်မူပါလော့။သာသခမဲတော်မြတ်လောကနာတွင်တွင်ခမဲတော်မြတ်သည်ဣဒာဤပိစုပန်လောက၌ဓမ္မံသာရောသမီးတော်မိဖုရားမောင်မမိတ်တန်တို့အပေါ်၌ပြုလုပ်ရမရှိသောသိဉ္ဇဝရှိမြင်ထောက်ပံ့ခြင်းတည်းဟုသောမင်းချင်းတရားကိုစရိတဝါနာကျင့်ကြံကြိုကုန်အားထုတ်တော်မူသည်ရှိသောသက္ကံနတ်ပြည်လောကသို့ကမိတ္တိရလာတော်မူရပါလတံဓမ္မံသရမဟာရာဇမိတ္တာမစ္စေတုခတိယဤရာဓမ္မံစရိတဝါနာရာဇသက္ကံကမိတ္တိခတိယခတိယဇမြတ်သောအနွယ်ရှိတော်မူပါပေသောမဟာရာဇခမဲတော်မြတ်လောကနာမိတ္တမစေသူအဆွေခင်မအမအပေါင်းတို့၌ဓမ္မံသူလဟလေးပါးဖြင့်ချီးမြှောက်ထောက်ပံ့ခြင်းတည်းဟုသောတရားကိုစရစရာဤကျင့်ကြံကြိုးကုန်အားထုတ်တော်မူပါလော။ရာဇခမဲတော်မြတ်လောကနာဣဒာဤပိစုပံမော၌ဓမ္မံမိတ်ဆွေတို့အပေါ်ကျင့်ရရှိသောသူလဟတရားလေးပါးဖြင့်ချီးမြှောက်ခြင်းတည်းဟုသောအကျင့်တရားကိုသရိတဝါနာအကျင့်ကြံကြိုကုန်အားထုတ်တော်မူသည်ရှိသောသေကောင်းသောပြည်လောကသို့ကမိတ္တိလာတော်မူရပါလတံဓမ္မံသရမဟာရာဇဝါဟနိသုပလီသုသာဣဒဓမ္မံသရိတဝါနာသာဇသေကောင်းကမိတ္တိခတိယခတိယဇမြတ်သောအမျိုးရှိတော်မူပါသေးသောမဟာရာဇခမဲတော်မြတ်လောကနာ
ဝါနေသူစားစင်ရင်မြင်ရင်တို့၌၎င်းဘလူသူစားစစ်ပြီးဘုရားတို့၌၎င်းဘလံလကရိတ်ခါပေးခြင်းအကြီးအချင်းအလျောက်ချင်းမြောက်ချင်းတို့သောမင်းတို့ကျင့်ရံတရားကိုစရစရာဤကျင့်ကြံကြုတ်ကုန်အထုတ်တော်မူပါလောဤသာဤပိဿုဘံလောက၌ဓမ္မံစင်ရင်မြင်ရစားရှိသောယင်ပေါင်းစစ်တီဘုရားတို့၌လာရည်ခပေးခြင်းအစရှိသောမင်းတို့ကျင့်ရန်ရာဇတံကိုဓာရီတဝနာကျင့်ကြံကြိုကိုအားထုတ်တော်မူလက်သည်ရှိသောသက္ကံသောပြည်လောကသို့ကမိတ်တိလာတော်မူရပါလတံဓမ္မံသရမာရဇဂာမိသူနိကမိသူစဤသောဓမ္မံဓာရီတဝနာရာဇသက္ကံကမိတ်တိမဟာရာဇခမဲတော်မြတ်လောကနာကာမိသူစာရွာ၌နေသူဘုလူတို့၌၎င်းနိဂမိသူစာနိဂုဝယ်နေသူဘုလူတို့၌၎င်းဓမ္မံမတရားသဖြင့်ဒံတချက်မတရားသောခွန်တုတ်ကောက်ချင်းတို့မှရှောင်ကျင်ရင်းဒီဟုသောမင်းတို့ကျင့်ရန်ရာဇတံကိုသရစရာဤကျင့်ကြံကြိုကုန်အားထုတ်တော်မူပါလော့ဤသာဤပိဿုဗံဘဝ၌ဓမ္မံရွာ၌နေသူနိဂု၌နေသူဘုလူတို့အပေါ်ဝဲမတရားသောဇံခတ်မှုမတရားအခွင့်ကောက်မှုမှရှောင်ကျင်ရင်းဒီဟုသောမင်းတို့ကျင့်ရန်ရာဇတံကိုသရီတဝနာကျင့်ချာကျိုးကိုအားထုတ်တော်မူလက်သည်ရှိသောဒုံသိခမဲသောမင်းတရားသည်သက္ကံနတ်ပြည်လောကသို့ကမိတ်တိလာတော်မူရပါလိမ့်မည်ဓမ္မစရမဟာရဇရတ္ထေဇနဝရေသူစာဤသောဓမ္မသရီတဝနာရာဇသက္ကံကမိတ်တိမဟာရာဇခမေတော်မြတ်လောကနာရတ္ထေရတ္ထေသူစတိုင်းသာပြည်သူဘုလူတို့အပေါ်၌၎င်းဇဏဝတိသူစဇဏပုတ်နေသူဘုလူတို့အပေါ်၌၎င်းဓမ္မံမတရားစိတ်နှလုံးကိုပူပန်စေမှုမှရှောင်ကျဉ်ရင်ဒီဟုသောမင်းတို့ကျင့်ရန်ရာဇတံကိုသဒ္ဓါသဒ္ဓါဤကျင့်ကြံကြိုးကုန်အားထုတ်တော်မူပါလောဣဒ္ဓဤပိဿုဗံဘဝ၌ဓမ္မံဇံပုတ်နေသူတိုင်းနေသူဘုလူအပေါင်းတို့ဝဲမတရားသဖြင့်စိတ်နှလုံးကိုညှင်းပန်းယူအမှုမှရှောင်ကျဉ်ခြင်းတို့သောမင်းတို့ကျင့်ရာရာဇတံကိုသရီတဝနာကျင့်ကြံကြိုကုန်အားထုတ်တော်မူသည်ရှိသောတုံသွင်းခမဲတော်မင်းမြတ်သည်သက္ကံတည်းလောကတို့ကမိတ်တိလားရောက်တော်မူရပါလိမ့်မည်ဓမ္မံသရမဟာရဇသမဏေပြမနေသူစဣဓာဓမ္မံသရီတဝနာရာဇသက္ကံကမိတ်တိမဟာရာဇကမေတော်မြတ်လောကနာသမဏေသမဏေသူစကိလေသာခသိမ့်ငြိမ်းတော်မူကြပြီတော်ရန်တော်အရှင်မြတ်တို့၌၎င်းယာမနီသူစမကောင်းမှုကိုအပပြုပြီတော်အရိယသခင်အရှင်သူမြတ်တို့၌၎င်းဓမ္မံပစ္စည်းလေးပါးဖြင့်မြောက်စာချင်းမြင်ခြင်းသည်ဟုသောမင်းတို့ချင်းရန်ရာဇတံကိုသရစရာဤချင်းချင်းကျိုးကုပ်အားထုတ်တော်မူပါလောဣဒ္ဓဤပိဿုဗံလောက၌သာဇကမေတော်မြတ်လောက၌ဣဒ္ဓဤပိဿုဗံလောက၌ဓမ္မံယဟံဘုနာသူမြညာအာလေးပါသောပစ္စည်းတို့ဖြင့်ချင်းမြောက်ထောက်ပံ့ခြင်းတည်းဟုသောမင်းတို့ကျင့်ရမရာဇတံကိုသရိတ်တဝါနာကျင့်ကြံကြိုကုန်အားထုတ်တော်မူလက်သည်ရှိသောသက္ကံနတ်ပြည်လောကသို့ကမိတ်တိလာရောက်တော်မူရပါလိမ့်မည်ဓမ္မစရမဟာရာဇမိဂပခေတုခတ္တိယဣဓာဓမ္မံသရိတဝနာရာဇသက္ကံကမိတ်တိခတ္တိယခတ္တိယဇမြတ်သောအမျိုးရှိတော်မူပါပေသောမဟာရာဇကမဲတော်မြတ်လောကနာမိဂပခေတုသမေသာသမေငဲ့တို့၌မိဂပခေတုသာငဲ့တို့အပေါ်၌ဓမ္မံမသတ်ရမဖြစ်ရမပြည့်ရမခတ်ရဒီဟုသောအဘယဘေးမဲ့ပေးရင်ဒီဟုသောမင်းတို့ကျင့်ရန်ရာဇတံကိုသရသရာဤကျင့်ချမ်းကြိုကုန်အားထုတ်တော်မူပါလော့ရာဇခမဲတော်မြတ်လောကနာဣဓာဤပိဿုပံလောက၌ဓမ္မံသာနေတို့အပေါ်ဝဲဘေးမဲ့ပေးရင်ဒီဟုသောမင်းတို့ကျင့်ရန်ရာဇတံကိုသရီတော်အနာကျင့်ချမ်းကြိုကုန်အားထုတ်တော်မူလက်သည်ရှိသောတုံးသင်ခမဲတော်မင်းတရားသည်သက္ကံနတ်ပြည်လောကသို့ကမိတ်တိလာရောက်တော်မူရပါလိမ့်မည်ဓမ္မံသရမဟာရဇဓမ္မောစိန်သောဒုက္ခဝောဣဒ္ဓဓမ္မံသရီတဝနာရာဇသက္ကံကမိတ်တိ
ဘာသာကကမဲတော်မြတ်လောကနာဓမ္မလွင့်လို့ကြည်ရန်ဆေပါသောရာဇဓမ္မကိုသရသရာဤချင်းချင်းကြိုကုန်အားထုတ်တော်မူပါလောစိန်သောနေ့စဉ်ရက်ဆက်လိမ့်ချက်ရှိမှုအသောဓမ္မသူတို့တရားသည်ဒုက္ခဝဟောလူချမ်းသာနာချမ်းသာနိဗ္ဗာန်ချမ်းသာတည်းဟုသောချမ်းသာသုံးပါးကိုရောက်အောင်ရောက်ဆောင်နိုင်ပါသည်သာသာကမဲတော်မြတ်လောကနာဒီသာဤပြည့်စုံပါမွား၌ဓမ္မလွင့်လို့ကျင့်ရန်ရာဇဓမ္မကိုသရိတဝါနာအကျဉ်းချံကျိုးကုန်အားထုတ်တော်မူလသည်ရှိတော်ဒွန်းဒွန်းခမဲတော်မင်းနဲ့ရသည်တေကံနာပြည်လောကသို့ဂမိတ်တိလာရောက်တော်မူရပါလိမ့်မည်ဓမ္မစရမဟာရာဇသာအိနာဒီဝါသဗျမကရှင်နေလာသီရိဟွန်ပတမာရမာဓမ္မရာဇပါမတော်ဓမ္မစရမဟာရာဇသာအိနာဒီဝါသဗျမကသူစိန်နေလာဒီဝံပတမာဓမ္မရာဇပါမတော်မဟာရာဇကမဲတော်မြတ်လောကနာဓမ္မလွင့်လို့ချင်းရန်ရာဇရန်ခြေပါကောင်းမြတ်သောတရားကိုသရစရာဟီချင်းချံကျိုးကုန်အထုတ်တော်မူပါလောသအိန္ဒာသကြာနှင့်တကွကုန်သောသပြမကပြမပြီး20နှင့်တကွကုန်သောဒေဝနှင့်ပြမအပေါင်းတို့သည်သူစိန်နေလာကောင်းစားလေ့ကျင့်အသောကောင်းမှုဖြင့်သဣန္ဒာတရားနှင့်တကွကုန်သောသပြမကပြမပြီး20နှင့်တကွကုန်သောဒေဝနှင့်ပြမအပေါင်းတို့သည်သူစိန်နေလာကောင်းစားလေ့ကျင့်အသောကောင်းမှုဖြင့်ဒီဝင်နှင့်ပြည်ပြမပြည်တို့နှင့်ပြည်ပြမပြည်တို့ပတ်တာရောက်ခဲ့ကြလေကုန်၏သာသာခမဲတော်မြတ်လောကနာဓမ္မဟူမူခြင်းရာရာဇဓမ္မကိုမာတမတော်မိလျော့တော်မူပါလေ။ဤသို့အပမဒတရားအနာကွက်သောအဆုံးမဩဝါဒဖြင့်ဒါသရာဇဓမ္မဓမ္မိစကဆေကာထသို့ဖြင့်အဆုံးမဩဝါဒပေးပြီလေ။နောက်ဆုံးဩဝါဒပေးသောအနည်းဖြင့်တတိဝတိဝတ္တပဒာဧသာဝအနုသာသနိသတိဝတိဝတ္တပရဧသာဝအနုသာသနိသတ္တိယသေးဝေကလျာဏိသမတံသာမတံဝိတုသာသာခမေတော်မြတ်လောကနာတတိဝသူခမေတော်မင်းလေးအမင်းမြတ်အသောအမင်းဘုရားပြဒနာ၌ပင်လည်းယထာဝုဒ္ဓအခြင်းအချင်းဖရသာတော်လျောက်ချအကုန်ပြီးတော့ဤဓမ္မသူချင်းဝတ္တရာတို့သည်ဝတ္တပရမင်းတို့လိုက်နာပြုကျင့်ရမည်ဝတ်အချင်းအစုတို့ပါပေသည်ဧသာဝဤသာတော်လျောက်ချပြီသောစကားအစုသည်ပင်လင်အနုသာသနိခမဲတော်အကျုံလုပ်ပေးအပ်သည့်အဆုံးအမအနုသာသနိကထာဖြစ်ပါသည်ဤဒါတာခမဲတော်မြတ်လောကနာဒွန်းဒွန်းခမဲတော်မြတ်သည်သတ္တိယသေဝီပညာရှိတို့ကိုမိဝဲစီကတိဖြစ်၍ကလျာဏီကောင်းသောဂုဏ်ကျေးဇူးနှင့်ပြည့်စုံသည်ဖြစ်၍တန်တူဖရသာတော်လျောက်စွာပြည့်သောမင်းကျင်တရားအစုကိုသာမန်ကိုယ်တိုင်သမတ်တံအပြည့်အစုံဝိတုပိုင်ရှားခြင်းဖြင့်သိမြင်သည်ဖြစ်၍ယထာနုစိတ်တံဖရသာတော်ဆုံးမအပ်သည့်အတိုင်းပတိပိဇာဟီကျင့်ကြံပွားများအားထုတ်တော်မူပါလော။ဤသို့ဇံဘုကကြည်ရာကောင်းငင်မြဲတွင်သခင်သည်ပမမြတ်စွာဘုရား၏တင့်လေးစံပယ်ခြင်းဖြင့်မင်းတို့ကြည်ရန်ရာဇဓမ္မတရားတို့ကိုဩကြလက်သေးတို့လူများအပေါင်းလေးနှစ်ထောင်အားရရှိကြသဖြင့်အထောင်မကသောသာသူခေါ်ရင်းမှုပြုကြပါကုန်သည်ဘယင်းမင်းရာသီလိညာစွာနှစ်သက်အားရရှိတော်မူလာသဖြင့်အမတ်တို့ကိုခေါ်ကြည့်လေဝန္ဒောမစ္ဆာမမပုတ်တေနမမပုတ်တိနာဇံဘုခလာသမာနာတုန်ကိနာဇံဘုကပန္တိတိနာအေဟံကတိတိနာကေနကတဗံကိသံကတံဝန္တောအမစ္စာဩမအပေါင်းတို့အေဤစွာပြည်သောဤအတိုင်းကတိတိနာကုတဖက်သားနာလေလောက်အောင်ဖြေကြအဖြေအဖြေစရပြောကြလိပြောကြပြီသောဇံဘုခလာသမာနာတုန်ကိနာသတိသည်နှင့်တူသောမြုပ်သည်ရှိသေးသောဇံဘုကပန္တိတေနမမပုတ်တေနငါသာဖြစ်သောဇံဘုကပန္တိတေန
ရန်ကုကသုခမင်းပညာရှိသည်ကိနာဘေသူဒီကတ္တဗံပြုဝါသောကိစ္စမှုကိစ္စကိုကတံပြုဝါသိမည်သည်ဤသို့သိရှင်မင်းကြီးလတ်တော်ကမတုကသေနာပတိနာဒေဝဒေဝအရှင်မင်းကြီးသေနာပတိနာစစ်ဘုမှုဒီကတံကတ္တဗံပြုဝါသောကိစ္စမှုကိစ္စကိုကတံပြုဝါသိမည်ပါသည်တရားဤသို့သိမည်သည်ကိုသိလျောက်သာလတ်သည်တို့ ဗြဟ္မဒမင်းရာကသေနဟိတသေနပတိတံတံမိဘုံတော်မူစွာဝမပေါလို့သေနဤသို့တပြိကအတ္တထိုစံဘုကသုခမေအာဤတောပထယယနေ့မှာစ၍သေနပတိထာနံစစ်ဘုမှုအရာကိုဓမ္မိငါပေးသရဤဤသို့ပရိဒအလေမာသည်အမိတ်တော်မြတ်မှတ်လိုက်၍သေနပတိရာထုခံထားခဲ့ပါသည်ထိုချိန်မှစ၍ ခရလောက်သမှုကကျေးသာသည်လေစစ်ဘိုးမှုတို့ဤတာဝန်ထမ်းဆောင်ရမင်းရဲ့မှုကိစ္စကိုပြုခဲ့ပါသည်သာတော်သမီးတော်ငယ်သုံးတော်တို့ကထိုအချိန်မှစ၍သာတော်သမီးတော်ငယ်သုံးတော်တို့အာထိုအချိန်မှစ၍ကြီးစွာသောပူဇော်သက်္ကာရဖြစ်ခဲ့ပါသည်သာတော်သမီးတော်ငယ်သုံးတော်တို့သည်လေမိမိတို့ကိုယ်စီကိုယ်က ခန့်ထားသောရာထူး၌တည်ရ၍ဖခင်ဂျမဒမင်းတရားဤအမှုကိစ္စအဝဝါကိုကျေးဇူးအောင်ထမ်းဆောင်ရပါကုန်၏ဂျမဒမင်းတရားသည်ဖခင်အလောင်းရံခုကကျေးသာရစုံမှဩဝါဒ၌တည်ပြီလင်ဒါနအစရှိသောကောင်းမှုတို့ကိုပြု၍အသက်ရစုံဝန်းနှံ့ပြီလောကသို့လာရောက်ခဲ့ပါသည်ဘုခါမပေါင်းတို့လေဘယင်းမင်းတရားဤ ဥဒုဇာယုဂလဖုန်ကျင်းသိယုံမှုပြုပြီးတော်အခါကာလဝဲသာတော်သမီးတော်ငယ်ဆုံးတော်တို့အားဖခင်မင်းကြီးကနှက်ရလာကြောင်းလျောက်ထားကြပြီလေသာမိဇံဘုကသကုဏရာဇာဒုမကံသတ္တဥဒ္ဒပိတပံအာကာသိသာမိဇံဘုကသကုဏဇံဘုကအမိရသောအရှင်သာ သာသာရှိသားတို့ဤခမဲတော်မင်းတရားသည်ဒုမာကံရှင်သားတို့အားသတ္တံသိပြုတော်ကိုဥသာပေတ္တပံစိုက်ထူရသည်ကိုအကာသိပြုရွေသွားခဲ့လေပြီတပြားဤသို့လျောက်ထားလက်သေးတော်အလောင်းတော်ဇံဘုကကျေးသာပညာရှိကနမေရှံဥရဇေနာအတော်ဒုံမေအပမတ္တရိဇံကာရိတဝန္တော်မိစာဥဝမတ်တို့မေရှံငါအ ရိဇေနမင်းရဲ့ဖြစ်ဖြစ်နာအတော်အလိုမရှိပါ။ဒုံမီသူတို့ဒီအပမတ္တမမိမလျော့မပေါ့ဆာကုန်နေရှိ၍ရိဇံမင်းရဲ့ဖြစ်ကိုကတော့တာပြုရကြကုန်သော။ဤကဲ့သို့မင်းကြပြီလေ။တိုင်းကပြည်သူဘုလူတို့အား၅ပါးသီလ၌တည်စေခဲ့ပါသည်။တိုင်းကပြည်သူဘုလူတို့အား၅ပါးသီလ၌တည်စေပြီသကာလ။ ဤဝင်ဝိနည်းစီယံဘဝတေယတာဝန်တော်အမှုစာဝမပေါင်းတို့လာတုဆွသွားပြီးပြီးမှနောက်ကာလဝဲဧဝံဤသို့လတ်တော်နိအတိုင်းဝိနည်းစီယံဆုံးချက်ကိုဘဝတေယတာဖြစ်စေကြကုန်ဤသို့မိကြ၍တရားဆုံးချက်ဓမ္မတတ်တို့ကိုရွှေပြွာ၌ကောင်းစွာရေးထုစေပြီလေ မိမိကိုယ်တိုင်ကအလောင်းတော်ကျေးသာသည်တော်သို့ဝင်ခဲ့ပါသည်။တန်ခိုးဝါဒောစတ္တရိဝဇ္ဇသာဟာဇာနိဘဝတတိဘုရားအလောင်းဇံဘုကကျေးသာ၏အဆုံးအမအောဝါဒတိကလူကြီးလောကဝယ်အနှစ်၄ဆောင်ကြာညောင်းအောင်တည်ရှိခဲ့ပါသည်လူလတ်တို့ဆရာမြတ်စွာဘုရားသည်ပသိမတိကောသလမင်းရအဆုံးအမအောဝါဒပေးသောအနေဖြင့်ဤတေသကုဏဇ တရားဒေသနာတော်များကိုဟောကြားတော်မူပြီလေမြတ်တော်မူကြီးယခုအခါအနန္ဒာတိထိုးစဉ်ကာလပြမတမင်းဖြစ်ခဲ့လေပြီယခုအခါဥပလဝန္တိရိမသည်ထိုးစဉ်ကာလဝဲကုန်ဒလိနီအမည်ရှိသောသမီးတော်သာလိကမျက်မှဖြစ်ခဲ့ပြီယခုအခါသာရိပုတ္တရာသည်ထိုးစဉ်ကာလဝတ္တန္တရာအမည်ရှိသောပညာရှိဂင်ဘုံမျက်ဖြစ်ခဲ့လေပြီ ယခုအခါကားတရားဒီပင်လင်ထိုးစဉ်ကာလအနေဆုံးညီတို့ဖြစ်ဇံဘုကအမိရသောပညာရှိကျေးသာဖြစ်ခဲ့လေပြီဟု
ဇတောဥပ္ပံေပါတိဤအကြောင်းကိုအထာကထာ၌သတ္တာရိညောဩဝါဒဝတိနဤမောင်းဓမ္မတိသရံဒီတ္တဝါဇာတကံသမောဓာနေတိတဒါရာဇာအာနန္ဒောဟောတိကုန်တလိနီဥပ္ပလဝနာဝသန္တရောသာရိပုတ္တောဇံဘုကသကုနောပဏာအာမေဝဟောသိံဟု၍ဖွင့်ပြခဲ့ပါသည်တဏ္ဍာလူနတ်တို့ဆရာမြတ်စွာဘုရားတိရိညောပတိနတိကောသလမင်းနေရအာဩဝါဒဝတိလာသုအမဩဝါဒပေတော်မူသည်ယသဟာဖြင့်ဤမောင်ဓမ္မဒေသနာဤဒေသကုဏသတရားဒေသနာတော်မြတ်ကိုတေတ္တဝါကရုဏာရှိထားဟောကြားတော်မူပြီ၍မဟာရာဇမြတ်သောမင်းကြီးဣဒာနိယခုအခါ၌အာနန္ဒောငါဖျားဤနီမိဖွာအာနန္ဒာမထေတိတရားသူစဉ်ကာလ၌ရာဇာပြမတ္တမင်းတရားဒီအဟောတိဖြစ်ခဲ့လေပြီဤတော်ဒီယခုအခါ၌ဥပ္ပလဝန္နာဥပ္ပလဝန္ထေရီမာဒီတရားထိုးစဉ်ကာလ၌ကုန်တလိနီကုန်တလိနီအမည်ရသောသမီးတော်သာလိကာကဲ့မှဒီအဟောတိဖြစ်ခဲ့လေပြီဤတော်ဒီယခုအခါ၌သာရိပုတ္တောငါဖျားဤလက်ရာယံသာရိပုတ္တရာမတိသည်တရားထိုးစဉ်ကာလ၌ဝတ္တန္တရောဝတ္တန္တရအမည်ရသောသာတော်ပညာရှိဂင်ဘုံမဲ့ဒီအဟောသိဖြစ်ခဲ့လေပြီဣဒာနိယခုအခါ၌အဟမေဝလူနတ်တို့ဤဆရာငါဘုရားဒီပင်လင်းတရာထိုးခြင်းကာလ၌ဇံဘုကသကုနောဇံဘုကအမည်ရှိသောကျေးဇာပညာရှိသည်အဟောသိဖြစ်ခဲ့လေပြီဣတိဤတို့ဇာတကံဇတ်တော်ကိုသမောဓာနေသိပေါ့တော်မူပြီဆရာတော်သခင်သမားတော်ရှင်မြတ်တို့ဖျားယနေ့တရားတပည့်ဤမြတ်ရှင်ရန်သာဘုရားစီတော်ဘုရားလျောက်သားဘွယ်စအထုပ်ပတ်ကိုနောက်ရဲ့နောက်ရဲ့မှဆွေယူလျောက်သားပါတော့မြည်ဆရာဤတို့လည်းဘုရားတပည့်လျောက်သားအပြည့်တော်ရှင်သူတို့လိုက်နာမသားဘွယ်ရာများစွာသောအကြောင်းအချက်တို့နဲ့လည်းကမလျောက်သားအသေးတော်များစွာသောအကြောင်းအချက်တို့နဲ့ဝိဉ္ဇဉ်ကုန်လုံးကြီးဆုံးလာပါသောသာတကသာဝန္ဒနာအထကထာကျမ်းမြတ်ကိုအရှင်ရောက်ရာရမှဆွေယူတပေါင်းဒီအညီအညွတ်ရွတ်ဆိုတော်မူကြကဝမ်းမြဝမ်းသာဖြင့်သံဃာယနာတည်ကြပါစို့သက်တော်ရှိအရှင်ကောင်းတို့ဖျား